အားလုံးပဲမင်္ဂလာပါခင်ဗျာ Any Life Channel Knowledge for You Program ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဘက်မှာပြောဆိုဆွေးနွေးမယ့်အကြောင်းအရာကတော့ဒီကမ္ဘာမြေမှာရှိကြတဲ့တိုက်ကြီးတွေတစ်ခုနဲ့တစ်ခုချိတ်ဆက်သွားပြီးရင်ဘာတွေဖြစ်လာမလဲနောက်ပြီးတော့တင်ကိုတိုင်းရောက်အမေရိကနေပြီးတော့တခြားတနေရာစီကိုခြေခြေနဲ့ခရီးသွားဘူးလားနောက်ပြီးတော့ဒီတိုက်ကြီးတွေကဘယ်လိုမျိုးဖြစ်ပေါ်လာတယ်လဲဆိုတာကျွန်တော်ဆက်ပြီးရှင်းပြပေးပါမှာဖြစ်ပါတယ်အဲ့တော့ဒီတိုက်ကြီးတွေကတစ်ခုနဲ့တစ်ခုစုပေါင်းသွားပြီးကွဲထွက်သွားတဲ့အချိန်မှာကျွန်တော်တို့အောက်မှာရှိနေတဲ့ကုန်းမြေတွေရောရွေလျားသွားမှာလားဒါဘာကြောင့်ဖြစ်ရလဲဆိုရင်ကျွန်တော်တို့ကမ္ဘာမှာရှိတဲ့တိုက်ကြီး9တိုက်ဟာဒီကမ္ဘာမြေကြီးကွဲထွက်နေတဲ့အပြားတွေပေါ်မှာတည်ရှိနေတာကြောင့်ပဲဖြစ်ပါတယ်အဲ့ဒီတိုက်တွေဟာကျွန်တော်တို့လက်သေးရှည်တဲ့နှောင်းအတိုင်းပဲပို့ပြီးတော့ကွဲထွက်နေတဲ့ဒီကြောက်တုံးပြားကြီးတွေပေါ်မှာဘောလုံးမျိုးနေခြင်းပဲဖြစ်ပါတယ်အဲ့တော့ကမ္ဘာမြေကြီးရဲ့လုံးရတဲ့နှစ်ပေါင်း 4.5 သန်းမှာတိုက်တွေဟာအသွင်အမျိုးမျိုးနဲ့အချိန်ချင်းကြောင်းလဲနေပါတယ်တချို့တိုက်တွေဆိုရင်တစ်ခါတလေမှာစုညံနဲ့ပုတ်တိုက်ခြင်းတွေဖြစ်ပြီးတော့တချို့တွေကတော့သူတို့တစားစီကွဲထွက်သွားတာပဲဖြစ်ပါတယ်အဲ့ဒီလိုနဲ့တိုက်ကြီးတွေဟာတခြားစူပါကွန်တီနန့်လို့ခေါ်တဲ့တိုက်ကြီးတစ်ခုနဲ့သွားပြီးပူးပေါင်းမိမယ်ဆိုရင်ဘယ်လိုတွေဆက်ဖြစ်လာမလဲကျွန်တော်တို့တွေဟာတည်ရှိနေတာတနေရာရောက်နေတာတနေရာနဲ့တတိုက်ပြီးတတိုက်တနေရာနဲ့တနေရာလွယ်လွယ်ကူကူဖြတ်တန်းသွားလာနိုင်လို့ရပါတယ်အဲ့ဒီခါဆိုရင်ဒီမြောက်အမေရိကမှာရှိတဲ့လင်ကလည်းအာရှတိုက်စီကိုဈေးသက်သက်သာသာနဲ့သွားနိုင်မှာမဟုတ်ပါဘူးအဲ့လိုရွေလျားလာပြီဆိုရင်တတိုက်နဲ့တတိုက်ဟာကျွန်တော်တို့ယခုမြင်နေရဖြစ်တဲ့ပုံစံနဲ့ကွဲထွက်သွားနိုင်ပါတယ်အော်စတြေးလျတိုက်ဟာတရုတ်ဂျပန်နဲ့ကိုရီးယားနိုင်ငံတွေနဲ့ပူးပေါင်းမိတယ်ဆိုကြတဲ့ဟာအဲ့ဒီတိုက်နှစ်ခုကိုအက်တလန်တစ်သမုဒ္ဒရာရဲ့ခွဲခြားခြင်းကိုဘယ်တော့မှခံရတော့မှာမဟုတ်ပါဘူးကျွန်တော်ဟာလမ်းလျှောက်နေတဲ့လူတစ်ယောက်ဆိုရင်နေပါတဲ့ဩစတြေးလျတိုက်ကနေပြီးတော့အရေးဆုံးဖြစ်တဲ့အန္တာတိကတိုက်စီကိုရောက်ရှိသွားမှာဖြစ်ပါတယ်အဲ့လိုရောက်ရှိသွားတယ်ဆိုရင်ဒီမြောက်အာဖရိကနဲ့တခြားတိုက်တွေနဲ့ကသွားပူးပေါင်းမယ်အာဖရိကတိုက်နဲ့မြောက်အမေရိကတိုက်ကလည်းသွားပြီးဝင်ရပူးပေါင်းပါလိမ့်မယ်အဲ့လိုပူးပေါင်းပြီးဆိုရင်ညိုယောက်မြို့သူမြို့သားများဟာညိုယောက်မှာရှိတဲ့ Central Park မှာလှည့်လည်သွားလာနေတဲ့နမီးဘီယားလို့ခေါ်တဲ့ခြင်သိတွေကိုသွားပြီးတွေ့ရှိနိုင်မှာဖြစ်ပါတယ်အာဖရိကမြောက်ပိုင်းဟာလည်းဥရောပစီကိုဥတီရွေလျားနေပါတယ်အေးခဲနေတဲ့တောင်ဝန်းပေါ်မှာကလောက်တွေကလည်းချမ်းစိတ်ပြီးတော့အေးခဲနေတဲ့နေ့တနေ့ကိုသူတို့နှိမ့်ချလိမ့်မယ်လို့စဉ်းစားကြည့်နိုင်ပါတယ်အဲလိုပြောင်းလဲမှုများဟာတစ်ခါတလေမှပျော်စရာကောင်းတယ်ဆိုပေမဲ့တချို့အရာတွေကတော့သတင်းစိုးတွေနဲ့ကြုံရတတ်ပါတယ်အမေရိကအရှိတ်အချမ်းဟာအနောက်ဘက်ဥရောပနဲ့အာဖရိကတိုက်ကိုသွားပူးပေါင်းမိပြီးသူတို့နေရာဒေသအသစ်တွေဖြစ်ပေါ်လာပါတယ်အဲ့ဒီ area တွေဟာအသစ်ဖြစ်လာတဲ့မိတော်ပောက်ကွဲမှုတွေရဲ့ပောက်ကွဲခြင်းကိုခါလေးပါမယ် Publishian လို့ခေါ်တဲ့အစင်းရောင်ကုန်းချောများဆိုရင်ကျင်းမာပြီးတော့နှင်းတွေဖုံးလွှမ်းနေတဲ့ပြာနဲ့ချော်ရည်များကိုပန်းထွက်စေတဲ့တောင်များဖြစ်လာကြလိမ့်မယ်ဒီပန်ဂျီယာတိုက်တွေကကုန်းမြေထဲမြောက်ခင်မှာပဲဘိုးတိမ်တွေဆူဆုမှုတော်တော်များများဆုံးရှုံးသွားတဲ့အတွက်ကြောင့်ခြောက်သွေ့ပြီးတော့ပူပြင်းလာပါမယ်တိုက်ကြီးဟာ Equator မှာပုံပြပါလိမ့်မယ် Grand Horizon တွေဟာပူပြင်းတဲ့အပူချိန်မှာတောင်တောင်မျိုးစိတ်တတ္တဝါတွေအနေနဲ့ပေါွားနိုင်တော့မရှိဘူးဖြစ်သွားပါလိမ့်မယ်။ဒါပေမဲ့မကြသေးမီဟာကုန်းမြေနဲ့ပတ်သက်တဲ့ခြေမှွသွားတဲ့အတိုင်းဒီပြန်လည်ဖြစ်ပေါ်ခြင်းဟာတသက်လုံးကြာရှည်ခံမှာတော့မဟုတ်ပါဘူး။ဒါပေမဲ့နှစ်သန်းပေါင်း50ကျော်မကြနိုင်ပါဘူး။ဒီကြောင့်ပေါက်ွဲခြင်းဟာအမတန်ပမာဏကြီးမားတဲ့ချော်ရည်နဲ့တန်းဝွေတွေပန်းထွက်လာနိုင်ပါတယ်။မြေငယ်လျင်အဲ့လိုလှုပ်ရှားတဲ့အတွက်ကြောင့်ဒီမြေကြီးတွေကလည်းတစားစီကွဲပြတ်ကျွေးကြသွားနိုင်ပါတယ်။အဲ့လိုနဲ့ကျွန်တော်တို့အောက်မှာစီးစင်းနေတဲ့ဒီရေဘူးစီးချောင်းတွေဟာဒီတိုက်ကြီးတွေကိုတပွဲတပြားဖြစ်သွားနိုင်ပြီးတော့ပင်းငယ်တဲ့တိုက်တွေအဖြစ်တဖြည်းဖြည်းကွဲထွက်ပြောင်းလဲသွားနိုင်ပါတယ်။ဩစတြေးလျတိုက်ဟာတင့်အတွက်ကန့်စိုးမှုတစ်ခုဖြစ်ခဲ့တယ်ဆိုရင်ဒါတွေဘယ်လိုဆက်ဖြစ်လာမလဲဆိုတာတင့်သတိထားမိမှာတော့မဟုတ်ပါဘူး။နောက်ပြီးတော့ကျွန်တော်တို့ကမ္ဘာမြေမှာရှိတဲ့တိုက်တွေဟာလည်းသူတို့ဘာသာတစ်ခုနဲ့တစ်ခုပူးပေါင်းသွားခဲ့ရင်အဲ့လိုပူးပေါင်းသွားတဲ့အခါမှာစူပါကွန်တီနန့်လို့ခေါ်တဲ့တိုက်ကြီးတွေအဖြစ်သူတို့ကပြောင်းလဲသွားမှာဖြစ်ပါတယ်။ကမ္ဘာမြေကြီးဟာနှစ်ပေါင်းတန်း300ကြာပြီးတဲ့နောက်မှာတခြားသောစူပါကွန်တီနန့်လို့ခေါ်တဲ့တိုက်ကြီးတွေနဲ့တွားပြီးပူးပေါင်းတတ်ပါတယ်။အဲ့လိုပူးပေါင်းပြီဆိုရင်လည်းအလားတူကွန်တီနန့်တစ်မျိုးကိုသူတို့ဖန်တီးပြပါမယ်။ဒီလိုတိုက်ကြီးတွေကိုဘူမိပေဒပညာရှင်တွေကတော့
ပန်ဂျီရောအာဒီမာလို့နာမည်မှတ်ထားကြပါတယ်။တင်ရောဘယ်လိုနာမည်ပေးမလဲ။အခုဒီဘက်အစီအစဉ်မှာကျွန်တော်ကဒီတက်တွေနဲ့ပတ်သက်ပြီးတော့ဆွေးနွေးတင်ပြသွားမယ်ဖြစ်ပါတယ်။နောက်အပတ်တွေမှာလည်းဘယ်လိုစိတ်ဝင်စားစရာဘယ်လိုပညာဗဟုသုတရစရာသိပ္ပံအကြောင်းအရာတွေကိုတင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့်အားလုံးပဲစောင့်မျှော်ကြည့်ရှုအားပေးကြပါခင်ဗျာ။ပေးသမျှအနေနဲ့လည်းဒီကမ္ဘာမြေပေါ်မှာရှိတဲ့ကွန်တီနန့်တွေတိုက်တွေနဲ့ပတ်သက်ပြီးမိကျင်နာများရှိခဲ့ရင်အောက်မှာကွန်မန့်ထဲမှာရေးသားလို့ရပါတယ်။ဒီဗီဒီယိုလေးကိုတခြားမိတ်ဆွေသင်္ဃာများစီကိုဝေမျှပေးလို့ရပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။